အားလုံးမင်္ဂလာပါခင်ဗျာကျွန်တော်တို့မျိုးစံဖြစ်ပါတယ် The Discipline Trader Page ရဲ့ပင်တိုင်းမျှဝေသူဖြစ်ပါတယ် Okay အဲ့တော့ကျွန်တော်တို့အခုဆိုရင်ဒီ Binance ရဲ့ပေါ့နော်54ခုမြောက် launch ဖို့ပေါ့ not quite ဆိုရင် farming လုပ်နေကြပြီပြီးတော့မှပြီးတော့မယ်ပေါ့နော် Okay အဲ့တော့ကျွန်တော်ဒီမှာ not quite အကြောင်းလေးကိုပေါ့နော်အစားတော့မပြောဘဲနေမလို့နောက်ကြတော့မှကျွန်တော်ကြည်နေအဲ့မှာစိတ်ဝင်စားစရာ check ကလေးနှစ်ခုသွားတွေ့တယ်ပေါ့နော်အဲ့တော့ထုံးစံနိုင်မယ်ကျွန်တော်တို့ဒီ project အကြောင်းလေးနည်းနည်းကြည့်မယ်အဲပြီးသွားတဲ့အခါကျတော့အဲကျွန်တော်တို့ဒီမှာဘာနှစ်ချက်ပေါ့နော်အချက်နှစ်ချက်ကျွန်တော်အနေနဲ့ဘာတို့ထားတယ်လေဆိုရင်ဟာလေးကိုကျွန်တော်အဲ sharing လုပ်ပေးသွားမှာဖြစ်တယ်အဲ့တော့ကျွန်တော်တို့ဒီမှာ not coin ကစပြီးတော့ပေါ့နော်ဒီ not coin ဒီပြောမယ်ဆိုရင်တော့ကျွန်တော်တို့ရဲ့ဒီ crypto community ပဲပြောအဲဒီ internet နဲ့ပတ်သက်တဲ့ပေါ့နော်ကျွန်တော်တို့ဒီ telegram နဲ့ပတ်သက်တဲ့ဒီ community မှာပဲဖြစ်ပေါ့ဒါဒီပြောမယ်ဆိုရင်တော့ကျွန်တော်တို့ community နဲ့တော်တော်ကိုအစတွေကသူကရင်းနှီးတယ်အ coin တခုလို့ဒီ not coin ဒီပြောလို့ရတယ်သူကတော့ probably nothing လို့ပြောတာပေါ့နော်အဲ့တော့ကျွန်တော်တို့ကဘာမှမဟုတ်ဘူးဆိုရဲဒီ coin ကိုပဲဘာမှမဟုတ်တာကိုကျွန်တော်တို့ပြောခဲ့ရတဲ့အချိန်ကာလတွေမျောလင်းခဲ့ရတဲ့အချိန်ကာလတွေဒီကောင်ကတော်တော်ကိုအာများခဲ့တယ်ပေါ့နော်အခုတော့ not coin ကဒါဘယ်လိုပဲဖြစ်ဖြစ်ဒါ Binance ရဲ့ launch ဖို့တက်လာခဲ့တယ်ပြီးသွားတဲ့အခါမှာသူဒီ exchange listed တခုဖြစ်တော့မယ်ဆိုရဲအရာတခုကတော့ဒါဘာပဲပြောဒါဝမ်းသာစရာကောင်းတယ်ပေါ့နော်အဲ့တော့ not coin ကကျွန်တော်တို့စခဲ့ကတည်းကလည်းသူက virtual telegram game တခုအနေနဲ့သူစားခဲ့တယ်ပေါ့နော်အဲ့တော့ virtual telegram game ဆိုတော့သူကတော့ click to earn လို့ကျွန်တော်တို့ပြောရမယ်အဲ့ဒီအတွက်ကြောင့်မလို့လူတွေကသူတို့ရဲ့ဒီအချိန်နေသူတို့ရဲ့ဒီခွန်အားတွေကိုတုံးပြီးတော့သူတို့ click လုပ်ကြတယ်အဲဘာပဲပြောပေါ့နော်ဒါကိုသူတို့ဒီ voucher တွေရဖို့အတွက်ကိုဒီပေါ်မှာသူတို့စိတ်ခွန်အားတော့သူတို့တုံးခဲ့ကြတယ်ပေါ့နော်အဲ့တော့ community တခုအနေနဲ့ကတော့ဒါဒီ virtual telegram game လေးမှာ voucher တွေရမယ်အဲတစ်ချိန်ချင်းကြရင်ဒီ not coin ကိုရမယ်ဆိုတဲ့ reward ကိုတခုကိုသူတို့စိတ်ထဲမှာရှိခဲ့ကြတယ်ပေါ့နော်အဲ့တော့စူးစမ်းပန်းစားလေးလုပ်ခဲ့ကြတယ်အဲဒါမှမဟုတ်အဲ့ဒီ not coin ကတော့အခုကျွန်တော်တို့ airdrop ကအခုလာမယ်တော်ကြာလာမယ်အဲပြီးသွားတဲ့အခါမှာပေးမယ့်ရက်ကရွှေ့သွားတာလည်းရှိသေးတယ်အဲနောက်ပြီးတော့ listed ဖြစ်မှလားမဖြစ်ဘူးလားပေါ့နော်ဒီလိုမျိုးတွေနေတော့အမျိုးစုံတော့သူကတော်တော်လေးကြားမှာကျိုးခုံခဲ့တယ်အဲဒါမှမဟုတ်ကျွန်တော်အနေနဲ့ကတော့ဘာလို့တခုသွားမြင်လဲဆိုတဲ့အခါကျတော့သူဒီ web3 product တခုပဲအဲ့တော့ဒီ click to earn ပေါ့နော်ဒီ game လေးတခုဖြစ်ခဲ့ပြီမယ်ဒီကောင်ကအခုတော့သူ့ရဲ့ voucher တွေကိုကျွန်တော်ဒါ airdrop နဲ့ကျွန်တော်ဒီ CXD ပေါ့နော် centralized exchange တွေပေါ့ကျွန်တော်ဒီ deposit လုပ်လို့ရကြပြီတချို့လည်းလုပ်လို့ရသွားကြပြီပေါ့နော်အဲ့တော့ကျွန်တော်တို့ဒီလုတ်ထားကြပြီပေါ့နော်ကျွန်တော်တို့ listing လုပ်တဲ့အချိန်မှာဆို airdrop တွေဝင်လာမယ် listing လုပ်တဲ့အချိန်မှာပဲ allocation က airdrop ကဝင်လာပေါ့နော်အဲ့တော့ကျွန်တော်ဒီ game လေးဒီသူကဘာတခုတော့ဖြစ်သွားလဲဆိုတော့ virtual reality တော့ဖြစ်သွားတယ်ဗျဘာလို့လဲဆိုတော့လူတွေရဲ့ဒီ reward လေးတခုဆိုတဲ့ဒီ voucher လေးဒီပုံမှာမျောလင်းခဲ့တဲ့အရာလေးတခုကတော့ကျွန်တော်နည်းသည်ဖြစ်စေများသည်ဖြစ်စေပေါ့နော်သူကလောကကိုသူက reward တခုတော့ဖြစ်သွားမယ်အဲ့ဒီအတွက်ကြောင့်မလို့ဒါဒီ virtual reality လို့ကျွန်တော်တို့ခေါ်တာပေါ့နော်ကျွန်တော်တို့ရဲ့တကယ်ဒီ virtual world ပေါ်မှာရှိနေတဲ့ token တွေ voucher လေးတွေဟာတကယ် reality ဖြစ်လာမယ်ပေါ့နေတာများတာတော့ရှိလိမ့်မယ်ဒါပေမဲ့ကျွန်တော်တို့သိကြတာကအချင်းနှီးတော့လုံးဝဖြစ်သွားခဲ့တာတော့မဟုတ်ဘူးဆိုတာလေးတကူကတော့ဒီ not coin နဲ့ပတ်သက်လို့အမှတ်တရပေါ့နော် okay အဲ့တော့ not coin ကတော့ထုံးစံနိုင်မယ်ကျွန်တော်အခုဆိုရင် farming လဲစနေပြီထုံးစံနိုင်မယ်ကျွန်တော်တို့ဒီ BNB holder တွေကတော့ auto fund နေတယ်ပြီးသွားတဲ့အခါမှာတချို့ FT USD holder တွေရှိမယ်ပေါ့နော်အဲ့တော့ဒီ not coin နဲ့ပတ်သက်လို့ကျွန်တော်အမြင်ကိုပြောရရင်ပေါ့နော် not coin ဒီကျွန်တော်တို့ဗာလဲဆိုတဲ့အခါကျတော့ပထမဆုံးအရန်ထူးကြတဲ့တစ်ချက်ကဗာလဲဆိုတော့ initial circulating supply ပေါ့နော် Binance မှာ listed လုပ်တဲ့အချိန်မှာသူက 100% of total supply ရှိမှာအဲ့တော့ဒီကောင်ဒီတပြိုင်တည်းပြုံပြီးတော့မဟုတ်ဘူး layer light တော့ airdrop တွေကလာမယ်လို့တော့ Binance ကပြောထားတယ်ဒါပေမဲ့ဘလို့ပဲဖြစ်ဖြစ် anyhow ကျွန်တော်ဒီကောင်ဒီ total supply ကတော့ 100% ဝုန်းဆိုပြီးတော့သူကသူအချိန်နဲ့အချိန်နဲ့ကတော့တကောင်ဝင်လာမယ့်ကောင်မျိုးစားပဲပေါ့နော်ဝင်လာမဲ့မျိုးစားပဲအဲအားလုံးပေါင်းကလည်းတကယ် million ကိုမှတိမ့်ချီတယ်เนาะတော်တော်ကြီးကို volume 100% များတယ်ပေါ့နော်အဲ့တော့ဒီ 100% တော့ဟာတွေကဘသူတွေရဲ့လက်ထဲမှာကျွန်တော်ရှိနေလဲလို့ကြည့်လိုက်တဲ့အခါမှာ miners လို့သူတို့သုံးထားတယ်ဒါတကယ်ကတော့ဒါ virtual miners ပါပဲဘာလို့ဆိုတော့တက် to earn game ဖြစ်တဲ့အတွက်ကြောင့်မလို့အဲ့ဒီမှာစူးစမ်းခဲ့ကြတယ်ပြောမယ်ဆိုရင်တော့ကျွန်တော်တို့ gamers တွေပေါ့နော် virtual gamers တွေလို့ကျွန်တော်ပြောလို့ရတယ်သူတို့မှာ 78% ရှိလိမ့်မယ်နော် Binance ရဲ့ launch fee တော့သူက 3% လောက်ပေးလိမ့်မယ်အဲ့တော့ကျွန်တော်တို့ကဒီမှာကတော့ရှင်းနေပြဟိုလိုမျိုး investor တွေနော်ဘာတွေ advisor တွေဒါမျိုးတွေမရှိဘူးသူ့မှာအဓိက coin တွေကိုပိုင်ဆိုင်တဲ့သူကဒီ miners လို့ခေါ်တဲ့သူတွေ ਨੇ Binance ရဲ့ launch fee ပေါ်ကလူတွေမှာပဲနှစ်မျိုးမှာရှိမယ်အဲ့ဒီမှာလည်းကျွန်တော်တို့သတိထားရမှာတစ်ချက်က miners တွေမှာက 78% of the total supply ပေါ့နော် total supply ကရှိနေမှာ
เนาะไอ้ด้วยจังหมดจันเนี่ยดีอีโคซิสเต็มฟันด์หรือคอมมูนิตี้อินเซนทีฟดีdevelopment เนี่ยเราไม่ชิว 20% เราไปชิวเลย nearly 80% ปะเนาะ nearly 80% over 80% เราก็ตัวบาลานซ์เราดีเกมเมอร์สตีเนี่ยลองสู้ว่าดีสเต็กเกอร์รีซีมาจันเราทีนั้นยูดีเว้นตัวมาอะไรมาเรา binance ลองสู้ว่าลุยอ่ะ 3% เราไปชิมา minus ที่อ่ะเราต้องชิมาเลยส่วน 70% เรา allocation อ่ะชิมาไอ้ด้วยจังหมด supply อ่ะเราทุ่งนั้นไหนไม่ยังมีอะไรถ้าจังหมดดีกว่าจันเราตีบีโร่ปะเนาะโอ้ยังยี่สิบโอ้จันเราเทน่า maybe 0.01หนูบารู้ไอ้เราเป็นลาบุมยาเลยบาร์บารู้เลยสรุปตัวซัพพลายยามยาหนิลูซัพพลายยามยาหนิเลยตัวจังหวะลูดีกองดีจะเช็บบ่เนาะดีปงเซนเนี่ยตัวไม่บ่มยาอีโรดีกองอ่ะจันรู้ดีพิโอซีอาร์เนาะกวางอ่ะไม่ชิวบ่เนาะโอเคไอ้เรารีแคปอันนี้เลยจันรู้ดีเนี่ยดีเนาะกวางเนี่ยปัตตาลูเปลี่ยนเปลี่ยวอ่ะยังเนาะกวางดีตะคู่รอพิเคเลยจันรู้ดีคอมมูนิตี้ตัวบ่เนาะดีเกมเมอร์สเปียวเปียววาจูอาเกมเมอร์สเปียวเปียวคลิปทูแอนด์คอมมูนิตี้ตัวก็รอดีกองดีตะเกียววาจูอาเรียลิตี้ซัมเปิลกองตะคู่ผิดตัวเกเรป่ะบาบซอยาจินเลยยาไม่ยาจินเลยไม่อยากอูสู่ดาไม่ตีจาတော့ไม่ตีจาไปเมตรุบาไปเปียวๆดีกองดีคลิกทูอันเลิกเกเรเอริตรีวอร์ดตะคู่တော့ผิดตัวเกเรနောက်ပြီးတော့သူက community user base ကကြတော့တော်တော်ကြီးများလိမ့်မယ်လို့ကျွန်တော်မြင်တယ်အဲ့တော့ဒုတိယတစ်ချက်ကအဲ့တော့မေးစရာရှိတာဘာလို့အဲ့ကျွန်တော်ဒီ Binance ကဒီလိုမျိုးပေါ့နော်ဒီ probably nothing ဆိုတဲ့ဒီ not coin ကိုဘာလို့ launch full အနေနဲ့ထုတ်လဲအဲပြီးသွားတဲ့အခါမှာဘာလို့ကျွန်တော်ဒီဟိုဟိုပေါ့နော် launch full အနေနဲ့ထုတ်ပြီးတော့ဒီ coin listed လုပ်တယ်လဲဆိုတာအဲ့မှာကျွန်တော်တို့မြင်တာတစ်ချက်ရှိတယ်ဗျာဘာလဲဆိုတဲ့အခါကျတော့အဲ့ဒီကျွန်တော်တို့ဒီ miners ပဲပြောပေါ့နော်ဒီ virtual reality မှာmining လုပ်တယ်ပဲပြောပြော game လုပ်ဖို့အတွက် tap to earn လုပ်ခဲ့ကြတယ်ပြောပြောအဲ့ဒီ community ကကျွန်တော်တို့လူတွေအကုန်လုံးဒီ trader တွေဖြစ်ချင်မှာဖြစ်မယ် investor တွေဖြစ်ချင်မှာဖြစ်မယ်နောက်ပြီးတော့ crypto နဲ့အရန် friendly ဖြစ်တဲ့သူတွေဖြစ်ချင်မှာဖြစ်မယ်အဲ့ဒီအထက်မှာ CXD ပေါ်ရောက်မလာသေးတဲ့ community ကလူတွေ user database တွေအဲ့ဒီပုံမှာအများကြီးရှိနိုင်နေဗျအဲ့ဒီတော့အကြောင်းမလို့ဒီလူတွေဒီ voucher တွေကိုကျွန်တော်တို့ဗာပဲပြောပေါ့နော် CX တစ်ခုပေါ်ကို deposit လုပ်ပြီးတော့လဲကြတော့မယ် airdrop ယူကြတော့မယ်ဆိုတဲ့အခါမှာအဲကျွန်တော်တို့လူတိုင်းကဘာဖြစ်ချင်မှာဖြစ်မလဲဆိုတော့ကျွန်တော်ခုနကပြောခဲ့တယ်လို့ပေါ့နော် CX account နေဖွင့်ပြီးသားသူတွေဖြစ်ချင်မှာဖြစ်မယ်ဒီ database တွေထဲမှာအဲ့ဒီအတွက်ကြောင့်မလို့ကျွန်တော်တို့ကဘလို့ပဲဖြစ်ဖြစ်ပေါ့နော်ဒီ not coin ကို deposit အနေနဲ့ကျွန်တော်တို့ဒီလိုမျိုး centralized exchange တစ်ခုကိုထုတ်တော့မယ်ဆိုရင်ကြတော့ကျွန်တော်တို့ဘာလိုအပ်လာပြီလဲဆိုတဲ့အခါကျတော့ chain တွေပေါက်ကသူ့ဒီ account တစ်ခုလိုလိုမယ် account တစ်ခုလိုလိုမယ်နောက်တစ်ခုကအဲ့တော့ဟိုဆိုလိုချင်တဲ့သဘောပါဗျာ Binance account မဖွင့်ဖြစ်သေးတဲ့community တွေကသူတွေအနေနဲ့ဆိုရင်ကျွန်တော်တို့ဘာလုပ်ဖို့လိုလဲဆိုတော့ Binance account ဖွင့်ပြသွားမယ်။နောက်တစ်ခုကတော့ verification လုပ်ဖို့ KYC ပေးဖို့လိုတာ။အဲ့တော့တချို့သူတွေဆိုဗျာ account ဖွင့်လိုက်တယ်။အဲ KYC verification လုပ်ချင်လဲလုပ်မယ်မလုပ်ချင်လဲမလုပ်ဖြစ်သေးဘူးဆိုတဲ့သူတွေရှိမယ်။ဒါပေမဲ့ဒီကဒီလိုမျိုးဟာမှာကျတော့အဲ့ဒီ user database ထဲမှာ KYC verification မလုပ်ဖြစ်သေးတဲ့သူတွေအနေနဲ့ဆိုရင်ကျတော့ဒီ platform ပေါ်ကိုရောက်လာမယ်။ပြီးသွားတဲ့အခါမှာသူတို့ account ဖွင့်ပြမယ်။အဲ KYC လဲ verification လုပ်ဖြစ်မယ်ဆိုတဲ့အကျိုးအမြတ်ကိုဒါ Binance Smart ကရမယ်ပေါ့နော်ကျွန်တော်အမြင်ပြောတာနော်အဲဒါကျွန်တော်အမြင်သက်ပဲအဲ့တော့ကြောင့်မလို့တို့ကဒီ database ကိုလည်းဆွဲခေါ်ခြင်းတာလည်းပါတယ်ဗျအဲ့တော့အဲဒီကောင်ဒီကျွန်တော်တို့ဒါကပြောမယ်ဆိုရင်တော့ရှင်းရှင်းလေးပဲဟိုဒီ virtual reality ပေါ့နော် tap to and community တွတ်တော့ reward လေးတစ်ခုနည်းနည်းများများဖြစ်သွားတယ်အဲဒီဘက်ကပြန်ကြည့်လိုက်တော့လဲ CXD အတွက်ကြတော့လဲအဲ့ဒီ community ထဲမှာအကောင့်မဖွင့်ဖြစ်သေးတဲ့သူတွေအဲ KYC verification မလုပ်ဖြစ်သေးတဲ့သူတွေအတွက်ဆိုရင်လုပ်ဖြစ်သွားမယ်ဆိုတဲ့သဘောမျိုးလေးပေါ့နော်အဲ့ဒီတော့နှုတ်နှစ်ဖက်တော့ဒီအကျိုးမြတ်ကိုတော့ရသွားတဲ့ launch full တစ်ခုလိုပဲကျွန်တော်အနေနဲ့ကတော့မြင်တယ် okay အဲ့တော့ကျွန်တော်တို့ဒီမှာတစ်ချက်ပဲပေါ့နော်နည်းနည်းလေးမှားစရာကဘာလဲဆိုတဲ့အခါကျတော့အဲ့ဒီမှာကျွန်တော်ဒီပေါ့နော်Telegram မှာရှိနေတဲ့ voucher တွေ CXD ပေါ်ကို deposit လုပ်တဲ့အချိန်ကြရင်တော့ကျွန်တော်တို့ deposit crypto ဆိုရင်အဲ့မှာကျွန်တော်တို့ crypto နှိပ်မယ်ပြီးသွားရင် coin မှာကျွန်တော်တို့ဒီဒါအမျိုးအစားက not coin ဖြစ်တဲ့အတွက်ကြောင့်မလို့ NOD not ကိုကျွန်တော်တို့ထည့်မယ် network အရင်အရေးကြီးတယ်အဲ့မှာ network ကတော့သူကဒါ ton coin ဖြစ်တဲ့အတွက်ကြောင့်မလို့ ton network ကိုကျွန်တော်တို့ယူမယ်အဲ့ဒါပြီးသွားရင်ဒီကောင်ကတခြားပေါ့နော် crypto တချို့နဲ့မတူတာကဘာလဲဆိုတော့ address နဲ့ memo လို့တယ်ပေါ့နော်ကျွန်တော်တို့ Telegram ကိုသွားမယ်ဒါအားလုံးသိပြီးသားပါ Telegramတော့ပြီးတော့ကျွန်တော်တို့အဲ့ Telegram မှာရှိနေတဲ့ voucher တွေကနေတစ်စင် centralized exchange တွေကိုအဲကျွန်တော်တို့ဒီ deposit လုပ်တော့မယ်ဆိုတဲ့အချိန်ကြရင်ကို deposit လုပ်မယ့် exchange ကဥမာ Binance ဆိုရင်ကျွန်တော်တို့ဒီ Binance exchange ကနေပြီးတော့ဘာလိုအပ်မလဲဆိုတော့ Horia
address ကို memo နှစ်ခုလုံးကျွန်တော်တို့ယူသွားဖို့လိုပါတယ်အဲ့ဒီ address ကိုလည်းကျွန်တော်ထည့်ရမယ် memo ကိုလည်းထည့်ပြီးသွားတော့မှကျွန်တော်တို့ဒီကောင်ကိုအဲဒီဘက်ကို deposit လောက်ရမှာပေါ့နော်အဲ့ဒီကောင်ဒီအဲကျွန်တော်သိထားသလောက်ဆိုရင်တော့အဲဗာလဲဆိုတော့ကျွန်တော်တို့ဒီ exchange မှာ listed လောက်လိုက်တဲ့ချိန်အဲ့ဒီချိန်က airdrop ဒီအကုန်လုံး allocation လောက်တာကိုပြုံးဆိုပြီးတော့အဲ့ဒီချိန်မှာကျွန်တော်တို့ coin နေဒီဝင်လာလိမ့်မယ်ပေါ့နော်အဲ့တော့ဝင်လာလိမ့်မယ်အဲ့ဒီမှာလည်းတစ်ချက်သတိထားစရာတော့ရှိတော့ရှိတယ်ဘာလို့ဆိုတော့ကျွန်တော်တို့အဲ့ဒီ airdrop တွေကနေပြီးတော့ allocation ဝင်လာတဲ့ coin တွေဒီတစ်ခါတလေကြာရင်ပေါ့နော်ကျွန်တော်တို့ဘယ်လိုမျိုးတတ်မှတ်ချက်တော့ဒီ node coin မှာတော့ဘယ်လိုတတ်မှတ်မလဲတော့မသိဘူးပုံမှန်အားဖြင့်ကျွန်တော်တို့တချို့ crypto တွေမှာဆိုရင်တော့တတ်မှတ်ချက်ကအဲ့လို airdrop ကနေပြီးတော့ရလာတဲ့ crypto တွေကကျွန်တော်တို့24 hour ပေါ့နော် listing လုပ်ပြီးတော့24နာရီပြည့်တဲ့အထိစောင့်ရတာမျိုးရှိတယ်24နာရီပြည့်သွားတဲ့အချိန်ကြာမှာကျွန်တော်တို့ကအဲ့ဒါကိုလွှဲပြောင်းတာတို့အဲ transfer လုပ်တာတွေအဲရောင်းတာတွေဝယ်တာတွေအဲစပြီးတော့လုပ်လို့ရတယ်ဆိုတဲ့ဟာမျိုးလေးတွေတော့ရှိတတ်တယ်ဒီ node coin မှာတော့ရှိမရှိတော့ကျွန်တော်မသိဘူးနော်အဲ့ဒီတော့ကြောင့်မလို့အဓိကကတော့ကျွန်တော်တို့ node coin ကိုအဲဒီ deposit လုပ်တဲ့အခါမှာ network ကတော် network ဖြစ်ရမယ် deposit address ထွက်လာပြီဆိုရင်ကျွန်တော်တို့ဒီ address ကို memo ကနှစ်ခုလုံးစုံစုံလင်လင်နဲ့ကျွန်တော်ဟိုဘက်မှာထည့်မှဒါလေး airdrop ဒီဒီကိုမှန်မှန်ကန်ကန်ရောက်လာမှာဖြစ်တယ်အဲအဲ့ဒါလေးတစ်ချက်လေးကျွန်တော်တို့တတိပေါ့နော်နည်းနည်းလေး remind ထပ်ပြီးတော့လုပ်ချင်ပါတယ် okay ပါအဲ့တော့ဒီ node coin ကတော့ probably nothing ဆိုတဲ့အတိုင်းပဲကျွန်တော်တို့အများကြီးတော့ထွေထူးပြောစရာတော့မရှိဘူးအဲဘာပဲပြောပြောကျွန်တော်နေနေရတော့ဝမ်းသာတယ်အခုနပြောခဲ့တယ်လို့ပေါ့နော် click to earn the virtual reality community အတွက်တော့အမှတ်တရတစ်ခုဖြစ်သွားတယ်အဲနောက်တစ်ချက်ကကျွန်တော်ခုနပြောသလိုပေါ့နော်ဒီ centralized exchange တွေကလည်းသူတို့အနေနဲ့သူတို့လိုချင်တဲ့ user database ကိုလည်းအဲ user ဒီ fan base ကိုလည်းသူဒီကိုဆွဲခေါ်လိုက်တယ်လို့ကျွန်တော်အနေနဲ့ကတော့မြင်တယ်ပေါ့နော်အဲ့ဒီအတွက်ကြောင့်မလို့အဲဘာပဲပြောပြောပေါ့ node coin ကအဲ supply ကတော့များတယ်အဲ့ဒီအတွက်ကြောင့်ဈေးကတော့အရင်ကြီးတက်မလို့ကျွန်တော်အနေနဲ့ကတော့မမြင်ဘူးအဲဒါပေမဲ့ amount များများရထားတဲ့သူတွေနည်းနည်းဆိုတော့သူကသူတော့မျောလင်းတဲ့လောက်တစ်ခုခုတော့amount တစ်ခုတော့ကိုက်သွားမှာပါနော်အဲ့ဒီအတွက်ကြောင့်မလို့ကျွန်တော်ဒါကတော့ဟိုစဉ်းစားရမှာပေါ့နော်ဒီ 78% ကိုလက်ထဲရှိနေတယ်ကျွန်တော်တို့ဒီ gamers ဒီပေါ့နော် miner ပေါ့နော် miners ဒီအနေနဲ့ကတော့သူတို့ဟိုးလုတ်ထားမလားရောင်းမလားဒီပေါ်တော့မူတည်လိမ့်မယ်အဲ့တော့ထုံရောင်းတာများရင်တော့ကျွန်တော်တို့ဘာဖြစ်မလဲဆိုတော့ကြာမှာပဲရောင်းတဲ့သူလည်းများလိမ့်မယ်လို့တော့ကျွန်တော်အနေနဲ့ကတော့မြင်တယ်အဲ့ဒီအတွက်ကြောင့်မလို့ FOMO များများဝင်လာခဲ့တယ်ဆိုရင်တော့ဒီဈေးဒီနည်းနည်းလေးလိုတာထက်ပိုပြီးတော့ကျသွားနိုင်တယ်ပေါ့နော်အဲ့ဒီတစ်ချက်တော့ကျွန်တော်တို့ဒါမနေ့ပြန်ကြရင်ကျွန်တော်တို့စောင့်ကြည့်ကြတာပေါ့နော် okay ပါအားလုံးအတွက်အဲကျွန်တော်ဒါလေးပဲပြောချင်လို့ဒါ review လေးကို create လုပ်လိုက်တာဖြစ်ပါတယ်။နောက်ကြည့်ရှုပေးတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်။